ထိုင်းနိုင်ငံမြောက်ပိုင်းမဲဆိုင်မြို့ဝင်ကနေမြန်မာနိုင်ငံဘက်အချံကိုတိမ်တွေမြူတွေကင်းတဲ့အချိန်လှမ်းကြည့်လိုက်မယ်ဆိုရင်တော့မဲဆိုင်မြို့အထက်မှာကိုဝင်ဆောင်မြို့သမီးတဦးပက်လက်နေတာလဲလျောင်းနေတဲ့ပုံတန်းဖြစ်တည်နေတဲ့မိုင်းညွညွတောင်နှင်းကြီးတစ်ခုကိုတွေ့ရပါလိမ့်မယ်အဲ့ဒီတောင်နှင်းကြီးရဲ့အောက်မှာဒမ်လူအိမ်နော်မန်မင်းသမီးလဲလျောင်းနေတော့ကိုလိုအမိရှာတဲ့တဘာဝကြောင်းလိုက်ကိုကြီးတစ်ခုရှိပါတယ်ဒီကူနဲ့ပတ်သက်ပြီးဒေသခံထိုင်းလူမျိုးတွေကြားမှာဒဏ္ဍာရီတွေပါဇက်ရဆွေးနေအမျိုးမျိုးပြောဆိုနေကြသလိုအယူဆွဲတွေလည်းရှိနေကြပါသည်ကိုရေကမြင်အပ်မမြင်အပ်ပုံကိုယ်တွေရှိတယ်နှက်ကြီးတွေအပေါ်လေးစွရင်ခွင့်မှန်ရှာတယ်ညဉ့်ညမ်းတဲ့စကားတွေပြောလို့မရှာဘူးစီးပေါက်တဲ့သူတွေကမမြင်အပ်တဲ့ပုံကိုယ်တွေရဲ့အပြေးပေးခြင်းခံရလိမ့်မယ်ဆိုတဲ့အယူဆွဲတွေကဒေသခံတွေကြားမှာအခုချိန်ထိရှိနေကြသေးပါအဲ့ဒီတဘာဝကြောက်ကိုကြီးလေးမှာတောင်ဝက်ဘောလုံးတင်းသား12ဦးနဲ့အသင်းလက်ထောက်နီးပြတူတို့က18ရက်ကြာပျောက်ဆုံးပြီးမှအသက်ရှင်လျက်ပြန်ထွက်လာနိုင်တဲ့သတင်းကတော့အံအသိစီကကမ္ဘာကျော်သတင်းတစ်ပုဒ်ဖြစ်ခဲ့ပါတယ်။ပါဇက်ရာဆွေးနေအရာရှေးခါကလှပတဲ့မင်းသမီးလေးတစ်ပါးကဖခင်ဘင်းကြီးသဘောမတူတဲ့တာမန်မြင့်ထင်းလူငယ်လေးတူနဲ့ချက်ချင်းဝင်ပြီးကိုလေးလက်ဝန်ရှိခဲ့ပါတယ်။သူတို့နူရဲ့ချက်ချင်းကိုခွေးမှစိုးရင်နဲ့အတွက်ထွက်မြေးလာရကနေဒီထက်မလုံနိုင်ကူကိုရောက်ရှိလာကြပြီးပုန်းခုနေခဲ့ကြတယ်လို့ဆိုပါရီတည့်ရမှာချစ်သူကဂူပြင်းကိုအစာရှာထွက်တုံးဘင်းကြီးရဲ့တက်တွေနဲ့တွေ့ပြီးတော့တက်ဖြတ်ခံလိုက်ရှာပါရီဒီတရင်ကိုကြားသိရတဲ့မင်းမီးလေးကသူ့ကိုယ်သူအဆုံးစီရင်လိုက်ပြီးသူ့ရဲ့ခန္ဓာကိုယ်ကကျလာတဲ့သွေးတွေကရှေးပြေပြောင်းလဲသွားပြီးတော့လိုက်ကူအတွင်ဖြတ်တန်းစီစဉ်သွားတယ်လို့ဆိုပါရယ်။ဒါအပြင်မင်းသမီးလေးရဲ့ရုပ်ခန္ဓာကလည်းတောင်တန်းပုံတန်းဖြစ်တည်သွားတယ်လို့ယုံကြည်ထားကြပါရယ်။မင်းဆိုင်မြို့ဝင်ကနေလှမ်းကြည့်လိုက်မယ်ဆိုရင်တော့စပင်တွေကိုနောက်လန်ချထားပြီးပက်လက်လဲလျောင်းနေတဲ့အမျိုးသမီးတူရဲ့ပုံတန်းကိုထင်းထင်းရှားရှားတွေ့မြင်ရတာကအံ့ဖွယ်တစ်ခုပါပဲ။သိဆုံးသွားတဲ့ဒဏ္ဍာရီဇလန်းလေးကမင်းသမီးလေးရဲ့ဝိညာဉ်ကအသက်ရှိနေစေပင်လို့ဒေသခံတချို့ကယူဆနေကြဆဲဖြစ်ပြီးတောင်ပိုင်းနေပိုင်းနဲ့ပြည့်ယုံကြည်ကပူဇော်ပါသလည်းရှိကြပါသည်ဟုတ်ကဲ့ပါဒီကနေ့မှတိဆက်ပြီးခဲ့တဲ့အကြောင်းအရာလေးကိုရေးသားပြီးနဲ့ဆရာပြုံးမြတ်ဟန်ကိုလည်းကျေးဇူးတူပဲတင်ရှိပါရရှင်။နောက်ဆရာမိခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရရှင်။